မင်္ဂလာပါခင်ဗျာရှေးဘဝိတ္တနီကာကကဘာမြောင်ရှန်၌စင်ကြီးများကျက်စားခဲ့ကြတယ်ယခုခါထိုစင်ကြီးမျိုးမှဆင်းသက်လာသောစင်မျိုးနှမျိုးကိုသာလျှင်တွေ့ရှိနိုင်တော့တယ်ယင်းတို့မှာ Elephant African နဲ့ခေါ် Africa စင်မျိုးနဲ့ Elephant Asiatica ကော Asia စင်မျိုးတို့ဖြစ်တယ်အဆိုပါစင်မျိုးနှမျိုးတွင်အနွယ်များပြားပါဝင်ပြီးစင်သည်ကုန်းသက်သွားအပေါင်းတွင်ကိုရယ်ကြီးမားဆုံးဖြစ်ကာအခွန်အားလည်းအကြီးဆုံးဖြစ်တယ်လူတို့ကဖန်ဆီချောင်းတော်ရေစိခိုင်းသည်ကိုခံရသောအခါအံ့ဩပွေကောင်းလောက်အောင်ဆစ်ရှိတယ်တင်းအားလွယ်တယ်စိခိုင်းသည်ကိုလွယ်ကူစွာပင်နာခံတတ်တယ်အာဖရိကစင်သည်အာရှစင်ထက်ပိုပြီးအင်အားကြီးမားတယ်တခါတရံဆက်တပင်များအထိကိုမြင်တယ်အာရှစင်မျိုးသည်အရက်ဆက်ပေထက်မကျော်ပေအာဖရိကစင်မျိုးသည်ဦးထိတ်လုံ၍နရွက်ကြီးကအာရှစင်မျိုးသည်ဦးထိတ်ခွဲ၍နရွက်သေးတယ်အာဖရိကစင်မျိုး၏နှမောင်း၌ညီညာသောအရင်များပါရှိပြီးထိုနှမောင်းများတွင်လက်ညှိုးလုံးလုံးရှိသောနှကန်းနှစ်ခုလည်းပါရှိသည်။အာရှစင်မျိုးများ၏နှမောင်းသည်ပြောင်ကျော၍အဖျားသို့တဖြည်းဖြည်းသွယ်သွားသည်။အဖျား၌နှကန်းတစ်ခုတည်းသာရှိပြီးအာရှစင်နှင့်အာဖရိကစင်တို့၏အခြားခွာခြားချက်များသာရှိသေးသည်။ထိုခွာခြားချက်များကြောင့်ဇီဝမေဒပညာကျော်များသည်ထိုစင်များကိုမျိုးစိတ်ခွဲ၍တည်ခြားနာမည်ပေးထားခဲ့ကြသည်။အာဖရိကစင်မျိုးသည်အာဖရိကတိုက်တွင်ပတ်ကြသောဒေါနက်ကြီးများတွင်တင်သာကျဆားလေးရှိပြီးအာရှစင်မျိုးကိုအိန္ဒိယစင်မျိုးဟုလည်းခေါ်သေး၍ထိုစင်မျိုးကိုအိန္ဒိယနိုင်ငံတိုင်းသာမဟုတ်မြန်မာနိုင်ငံထိုင်းနိုင်ငံတီးလင်္ကာနိုင်ငံဆူမာထရာကျွန်းမလေးရှားကျွန်းတွေစသောရပ်တို့တွင်လည်းအနှံ့ပြားတွေ့ရပေတယ်။ထိုစင်နှမျိုးသည်အချင်းစာကအပြင်လူသူညီကြပြီးစင်ဦးတရွေ့သည်အပေါင်းအသင်းကိုကြား၍အချုံနှမခံအပဲလွလွလပ်လပ်နေရလျင်အဆူအအုပ်နှင့်သာသွာလာကြစားတတ်တယ်။စင်ဦးတအုပ်တွင်အကောင်စင်ကောင်မှအကောင်တရားအထိရှိတတ်ပြီးအများအပြင်စင်မကြီးကဦးစည်းကောင်းဆောင်ပြုလေရှိတယ်။စင်များကိုတော်တဲ့တွင်စံချောင်းများနီး၌တစူရီယုံကြီးတွေ့ရတတ်ပြီးမိုးရသည့်တွင်လွင်ဒီခေါင်တို့၎င်းတခါတရံတောင်ပေါ်တို့၎င်းပြောင်းရှင်းသွားလေရှိသည်။စင်ဒီများသည်မှုံယူတတ်ပြီးမှုံယူနေသောအခါတွင်စင်ဦးတွင်မှခွင်းနေတတ်လေရှိကမှုံယူသောစင်သည်လူကိုရံမှုတတ်တယ်။စင်ဒီအများအပြားရာသီပြောင်းလဲကိုလာ၍အစာရှာရန်ကောင်းမြင်နေရသောပြောင်းရှင်းနေထိုင်လေရှိသည်။စင်ဒီမြင်ခဲ့သောမတတ်တော်၎င်းဝူလျက်တော်၎င်းအိတ်နေနိုင်တယ်။ညတစ်ကောင်အချိန်နဲ့အပူပြင်းသည့်နေဘက်အချိန်တို့တွင်သာအများအပြားအိတ်လေးရှိပြီးလူတို့၏ချုံနှောင်ခံရသည့်အချိန်တွင်စင်သည်ရတ္တပတ်ပေါင်းများသောမလဲမလျောင်းမဲနေတတ်တယ်။မနှင်းမြမလဲလျောင်းမဲနေနိုင်သောစင်များရှိသည်ဟုသိရပြီးစင်သည်ရေကူးခြင်းလင်ကပေ30ကျော်များနဲ့သောရေထဲတွင်6နာရီများနေနိုင်သောအမှတ်အသားများရှိသည်။စင်များသည်ခြေလေးချောင်းသလုံးမြေကြီးမှကျောင်းမခုံနိုင်တော့လဲပြေးတော့ရတွင်အောင်းအဘဲကောင်းလောက်အမြန်ဆန်ပေတယ်။အိန္ဒိယနိုင်ငံနှင့်မြန်မာနိုင်ငံတို့တွင်စင်ကိုလေးလံသောဝန်ကိုတည်ဆောင်သည့်အလုံများလောကကြီးအတွက်ရေးချွေရေးခိုင်းသည့်ပြီးခိုင်းသည့်သောလုံများတွင်စင်သည်တာဝန်ခြေပေါ်ဆောင်ရွက်နိုင်တယ်။စင်ကိုတည်တော်များဆွဲစီရန်၎င်းလေးလံသောဝန်ကိုမတင်စီရန်၎င်းအသုံးပြုတယ်။မျက်နှာပြင်ညီရသောရည်ရည်သားများတွင်စင်သည်အလေးချိန်တကွယ်များကိုတတ်တာလွယ်ကူစွာတည်ဆောင်သွားနိုင်ပေတယ်။အိန္ဒိယနိုင်ငံနှင့်မဟာရာသားများသည်ကြားပြတ်ထွက်သောအခါစင်သည်၏တောကစားခဲ့ကြတယ်။ရှိခါကစစ်တိုက်ရာတွင်စင်များကိုများစွာအသုံးပြုပြီးမြန်မာသမိုင်းတွင်ကြော်ကြသောစီးရင်တိုက်ပွဲများလည်းရှိခဲ့တယ်။စင်များကိုအိန္ဒိယ၊မြန်မာ၊ထိုင်းစသည့်နိုင်ငံများတွင်မိခင်မင်းသားအဖြစ်ရှိခါတုံးခဲ့ကြတယ်။အများအားဖြင့်စင်များမှာမဲညို့သောအယောင်ရှိတော်လည်းစင်မျိုးများပါရှိသေးတယ်။ထိုင်းနိုင်ငံနှင့်တင်းနီးလင်္ကာနိုင်ငံတို့တွင်စင်မျိုးကိုအတွင်များပြီးစင်မျိုးကိုစင်မဲနှင့်တန်းတူမထားဘဲမြင့်မြတ်သည့်ဟု၍ယူဆယုံကြည်ကြတယ်။မြန်မာနိုင်ငံနှင့်ထိုင်းနိုင်ငံတို့တွင်စင်မျိုးကိုထုတ်မြတ်ထားကြပြီးမြန်မာပြည်တို့သည်စင်မျိုးချင်းဥသောပွဲကိုအလွန်နှင့်တက်လိုလာတာကြောင့်ရှေးရသွင်း၌စင်မျိုးတော်ကိုအကြောင်းပြုပြီးစစ်မှတ်ဖြိုဘွားခဲ့သည်များလည်းရှိခဲ့တယ်။စင်များသည်သူ့နောက်ကိုတဘာဝတိုင်းနေရလျင်ရုဒိယမသေးဘဲအတော်ပင်တက်ရှိကြတယ်။နှစ်တရာကျော်လောက်ထိနေနိုင်တယ်လို့ဆိုကြပြီးစင်မများသည်တာမွေးလျင်အရေးအတွက်ခံနေတဲ့တာမွေးရယ်စင်ပန်းမဲ့လူများသည်စင်များကိုမခံသိမီရာဇပတ်များစွာကပင်ကြိုတင်၍တောနတ်တဲ့တွင်လဲလဲကစင်များကိုလိုအပ်သည့်နေလာသူရောကျန်ဆောင်၍မောင်းယူကြရသည်။နောက်ဆုံး၌ကျောင်းသွင်းရန်ဆင်းသင့်ဖြစ်သောအခါစင်များကိုရောဒီယာလမ်းမြောက်သောကျေလောင်သောညာသမေးပြီးလိုသောနေရာကိုစီရင်ရောက်ရှိစေရသည်။မကြာမီမှာပင်ဆင်ရကြီးများသည်ကျောင်းထဲပိတ်မိနေ၍ကျိုးများဖြင့်ချီနှောင်ခံကြရပြီးအိန္ဒိယဖြင့်ဆင်ရကြီးများကိုဖမ်းဆီးကစင်ရင်များနှင့်ရောပြွန်ထားပြီးတပြေးပြေးညင်ပါလာအောင်လုပ်ယူခဲ့ကြသည်။ရှေးခါကလေးအပင်ဆင်းများကိုဆင်းရွယ်လုံးကအများအပြားတက်ပြတ်ခဲ့ကြပြီးမကြသေးမီချိန်လောက်ကထိအာဖရိကဆင်းများသည်တနစ်လျင်အကောင်လေးတောင်းချောင်များတက်ပြတ်ခံခဲ့ရတယ်။ဆင်းရင်ကြောင့်ပြောရရင်မြန်မာနိုင်ငံတွင်စားတန်စင်မင်းဆက်တီမပါမဖြစ်ဖြစ်တယ်။စားတန်စင်သည်ဆင်းတကာတို့ရဲ့အထွတ်မြတ်ဖြစ်ပြီးမြန်မာစားပေတွင်စားတန်စင်ကိုစားဖွဲ့လေးရှိကြတယ်။အထူးသဖြင့်950နီးဘတ်ဒေါ်လာလောင်းတော်စားတန်စင်မီအကြောင်းမှာရေကွဲပွဲရာဖြစ်သောကြောင့်မြန်မာတို့နှိမ့်ချကြတယ်။ရင်းစဝိတို့ကို14ဦးပုံညာကစားပင်ကုန်များစွာဖွင့်နေရေးသားလိုက်တော့ခါပုံမကြီးနူးလမ်းစုပ်ပေါ်ရာဖြစ်လာပြီးလျင်မြန်မာစားပင်လိုက်စားသူတိုင်းသည်ရင်းဝိတို့ကိုအထူးကြံ့နေကြလေတယ်။ရှေးလွန်နေပြီးသောအခါမြတ်စွာဘုရားလောင်းသည်ဟိမုန်တာတော်ရဲ့လည်း၌ဒေါက်တာဆတ်ချောက်တဲ့တောင်းတင်ခုနှစ်ထက်ရန်တာသောစားတန်အကြီးအနောက်မျက်နှာတွင်12ယူဇနာရှိသောရှေးကူ၌စားတန်မျိုးပေါင်း1800ရန်လျက်စားတန်ဆင်မင်းဖြစ်တော်မူခဲ့တယ်။စားတန်ဆင်မင်းသည်အရက်18တောင်းအလျာအတောင်120နှစ်မောင်းကအလျာ58တောင်းအစွဲကလုံးပတ်အပြင်15တောင်းအလျာအပြင်အတောင်30ဟု၍တည်တည်ရှိခဲ့တယ်။ခြေပြားလက်ပြားနှုတ်ပြားတို့သည်လည်းကြဲရည်တွေကဲ့သို့ညီမြန်ပြီးကိုယ်အလုံးသည်ငွေလာမင်းကဲ့သို့ဆူဆူဖြူတယ်။စားတန်စင်မင်းသည်မောဟကနာရွှေကိုရင်ဆန်လျက်နှွေခါတွင်မူညောင်နှန်းနှင့်ဆန်နေတော်မူတတ်ပြီးမဟာဒုဗ္ဗတာနှင့်ဇူလာဒုဗ္ဗတာဟုသောမိဖုရားနှစ်ပါးရှိခဲ့တယ်။ဒ
ဒီနေ့ကတော့ဒီကနေ့ကတော့ဒီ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 နေ့ကတော့
တာပေါ်၌ကဗန်းမွင့်ဗန်းမုံတို့မှလေညာမလွင့်၏စုပုံကြလာကုန်တယ်။ထိုချင်းရာကြောင့်ဆူလာတူပတာသည်ဆင်းမင်းကချင်းချင်းမညီသူတဘောသားကညှို့ကြည့်စွာထားခဲ့လေတယ်။တပန်အိုင်တွင်းတို့တက်ဆင်း၍ရေကစားတီတွင်ဗရုံမာကြောင့်မုံတို့၏ဝိဇန်တို့ကိုကျင်းပြကသားတော်မူ၍ကျင်းသောပန်းတို့ကိုမဟာတုပတာတဟုတဲကိုသာပင်းမိပြန်သည်ဖြင့်ဒုတိယအကြိမ်ရန်ညှို့ဖွဲ့ပြန်သည်။ထို့နောက်ဆူလာတုပတာသည်ရှင်ပြည့်စေကဘုရား900တို့အားကြားသွဲကြရင်တို့ကိုဆက်ကလှူဒန်း၍အကျွန်ုပ်သည်ယကုဘဝမှစုတည်ခဲ့သောဧကဒေမင်းရှုမညီသောမိဖုရားကြီးဖြစ်လျက်ဇာတိရာညံကိုလည်းရပါစေသောထိုအခါဤစားတန်ဆင်မင်း၏ဆွဲတော်ဆောင်ကိုဖျက်ပါး၍ယူနိုင်ပါစေတော်ဟုဆုတောင်းခဲ့သည်။ထို့နောက်အစာရေသာမစားဘဲအပြည့်စုတည်နေသောဆုတောင်းသည့်အတိုင်းမက်ဒရီမင်း၏တမိတော်ဖြစ်လာခဲ့သည်။ထိုတမိတော်ရေရောက်လက်တော်ဘာနဒီမင်း၏မိဖုရားဖြစ်လာပြန်သည်။မိဖုရားလည်းမိမိ၏တိတ်ဘောကိုအောင်မေ၍မိမိဆုတောင်းခဲ့သည့်အတိုင်းပြင်းပြောစီရန်ညှို့ခဲ့တော်အတွင်ကိုဆောင်ရည်နေခဲ့လေသည်။ထိုချင်းရာကိုမြင်လက်တော်မင်းကြီးကမိမြန်လေ၍မိဖုရားလည်းမင်းကြီးအားအစာရန်ဆင်မင်း၏ဆွဲတော်ကို၎င်းအဖြစ်ပန်းစီလိုသည်ဟုတင်လျှောက်လက်တော်မင်းကြီးသည်အစာရန်ဆင်မင်းကိုရှာဖွေရန်တောင်းတော်ရမှုစိုးကိုဆင့်ခေါ်တော်မူခဲ့သည်။မိဖုရားလည်းထုံမိုးစွာမိမိကိုယ်တိုင်လမ်းညွှန်၍ဆင်းမင်းကိုအစိမ်းလူတော်များချင်းပြတက်လျက်အဆွဲတော်ကိုဖျက်ယူခဲ့ရန်စီလုပ်ခဲ့တယ်။မိုးစိုးလည်း9နှစ်9လ9ရက်ကြာမှစတဲ့ဆိုင်ရန်တို့ရောက်ခဲ့တယ်။ထို့နောက်ဆင်းမင်း၏နေရာသွာလာလမ်းများကိုမှတ်သား၍ဆင်းမင်းရဲ့မိနေရာတဲတဲ၌ဥမင်လူကဆင်းမင်း၏ချက်နှင့်ချင်းလျက်မြားပြင်းအောင်ပေါဖောက်ထားခဲ့တယ်။မိမိကိုယ်ကိုလည်းတင်ကန်ဝှေ့ယုံယုံထားလိပြီးနောက်တနေ့ဆင်းမင်းနှင့်ဆင်းမီပြားတို့ရင်းရနရေးစင်းရန်ရန်နေခိုင်းမှာပင်မိုးစိုးကဆိတ်လူများချင်းပြလက်တော်ဆင်းမင်းသည်တောတော်တော်ပဲ့တင်ဟီမြတုံးညင်ဟီဟုညင်ညူတော်မူရ၌ဆင်းပေါင်းကလည်းရန်သူကိုချင်းမုံပြည့်အဟုသို့ကတောတောင်ပတ်လည်လှည့်လည်ရှာဝေခဲ့ကြတယ်။စားရန်ဆင်းမင်းသည်မြားလိုက်ရဲ့လမ်းကိုကြည့်တဲ့ဖြင့်တီတော်မူရကမဟာဒုပတာအားထပ်မံထိခိုက်မည်ဆိုရဲအခြားသောဖယ်ရှားသိမ်းတော်ကမြားထွက်လီဟန်ဖြင့်ရန်သူကိုရှာသိလေတယ်။ဆင်းမင်းသည်မြားလိုက်ရဲ့အောက်ရက်တို့ခွာတော်ပြင်းရှက်တဲ့ဖြင့်ဥမင်နယ်ရှိမုံစိုးကိုမြင်သောအခါနှမောင်းမြင့်ဆွဲယူတော်မူခဲ့တယ်။မုံစိုးလည်းမိမိကိုယ်မှတင်ကန်းကိုခွာလျက်နှမောင်းပေါ်သို့ပြစ်တင်လိုက်တယ်။စားရန်ဆင်းမင်းသည်တင်ကန်းကိုမြင်ုံများဖြင့်အမျက်ပွားမိသည့်ကိုချုပ်သီး၍မုံစိုးအားအကြောင်းရင်းကိုမေးမြန်းတယ်။ထိုအခါမောဇိုဒီဒုပါဒမိဖုရားကစားရန်ဆင်မင်းရဲ့ဆွဲတော်ကိုလူရှိရေးစေကားကြောင့်ချောက်တားလေးရာဖျားလောင်းဆင်မင်းသည်မိမိရဲ့ဆွဲကိုမိမိဖျက်၍တပ်ပိညူတာညံ၏ရာရာကြောင့်ထောက်ပံ့ဖြစ်စေတည်းဟုဆူတောင်းလျက်မောဇိုအားပေးလူပြီးတော့ဆွေတော်တောင်းတုံးဒရာမောင်မင်းတက်ခင်ပလင်ညာရန်စံပေတီးနတ်မဲ့ဒုဘက်ကိုစားစက်တဘောငါမှတိုင်းပြောပါလေတောဟိဝန်ချောင်းမြန်တာခေါင်တွင်ငွေတောင်ကြီးတွင်ခင်မလင်ကိုအရှင်လက်လက်တင်ဆက်၍တက်ခဲ့ပြီးဆွေတော်တနချောင်းချောင်းရောင်မောင်ကိုလည်း၎င်းဆင်ကြီးမတေခင်ဖျက်လေး၍ဒေးစည်းတန်ထွက်နာကျင်စွာနှိမ့်ဆက်ပြီးမှအသက်ဆုံးစေခဲ့ပါပြီးဤဆွေတော်ဆောင်ကိုရွှေဘုံသူမှန်ကိုတောင်းရတော်မူသေးလျင်ရန်သူကြီးအဆွဲကိုရွှေလက်ဝဲသားပါမည်အားရစိတ်ရှင်ဂျင်နာအောင်စီရင်၍ပြုကျင်နိုင်ပြုတော်မူပါတော့ဖျားဟု၍မောင်မင်းတက်ခင်မုံမင်ဆိုင်ပြုပြေချင်းတိုင်ရင်မှမပြေနိုင်အောင်ညှိုးတတ်သည့်မုံဆိုးတစ်ပိုင်းမင်းမြန်းကြီးကိုငါမာတိုင်းပြောပါလေဟုမှာကြခဲ့လေတဲ့ထို့နောက်စားရန်စင်မင်းဖျားတော်လည်းမရဟောင်းလက်ချမ်းနှင့်အသက်ဆုံးတော်မူခဲ့တယ်။စင်များသည့်မြမသမိုင်းတွင်ရေးပါတော်တက်တော်ဝါများဖြစ်ပြီးရှင်းကေကမြမပြင်းများစင်မဖက်ပြန်ရာတွင်စင်ကိုစင်ရာတစ်ခုနေဖြင့်အသုံးပြုခဲ့ကြတယ်။ထို့များသောမှာကမြမပြင်းများသည့်မိမိတို့ပန်းဆိုင်သောစင်မျိုးရေတော့ကိုဂုံယူဝတ်တရားနေဖြင့်ဘွဲမြည်တွင်ထည့်သွင်းမဲ့ခေါ်ခဲ့ကြတယ်။ဘရင်တော်ကျော်ထင်တော်ယထာမြေတို့မင်းစားသူတို့သည်စင်မျိုးရှင်ဘွဲမြည်နေထင်ရှားကြကြခဲ့တယ်။စင်သည်မြမတိထုတ်လို့ရေတွင်ရေးပါတော်တက်တော်ဝါတစ်ကောင်ဖြစ်ပြီးဆက်ရန်နေရများမှုဝင်ရောက်နိုင်သောဒေသများတွင်စင်ကိုအသုံးပြု၍တည်ယူပို့ဆောင်မှုပြုကြတယ်။အဆွဲနှစ်ဘက်ပါရှိသောဆင်ကိုဆွဲသုံးဆင်ဟုခေါ်ပြီးအဆွဲတစ်ဘက်သာပါရှိသောဆင်ကိုတေဆင်တေလူဟုခေါ်ပြီးအဆွဲလုံးဝမပါရှိသောဆင်ကိုဟိုင်းဆင်ဟုခေါ်ကဒီလောက်နဲ့ပဲဆုံးသတ်လိုက်ပါတယ်ခင်ဗျာ။